ပြီးဆိုရင် top view ကိုထားမယ် box တစ်ခုယူလိုက်တယ် ကလေးတစ်ချက်ချ အဆိုင်လေးနဲ့ 40,40,20 enter ပြီးဆို move enter select enter midpoint ကကိုင်ဒီ midpoint မှာထည့်မယ်ဒါတူမှန် enter တူမှန် enter